ရှင်စွာဖျားရှင်ကျေးဇူးတော်ချီးမွမ်းပါတယ်ခရစ်ချင်းလေးရတော့မိကိုယ်တိုင်စက်ခရစ်ချင်းလေးတပုတ်ဖြစ်ပါတယ်လူဆိုတော့အမြဲတမ်းဆင်းရဲချင်ရဲကြောင်းအမှာပါနော်တကယ်တမ်းကျမတို့အတွက်အမြဲတမ်းညီသက်ချင်တဲ့နေသိမှုပေးနေတဲ့သူကတော့ကျမတို့ပိတ်ဆက်ချင်တဲ့ချင်နေတဲ့သခင်ယေရှုခရစ်တော်ပဲဖြစ်ပါတယ်အားလုံးမိုးပိတ်ဆက်ချင်တို့သခင်ဆိုချင်တဲ့ဖျားရှင်ကိုတော့ချီးမွမ်းလိုပါတ
I'm not gonna do it, Anna.